မြမရုပ်ရှင်ရဲ့ဗီဒီယိုလောကဟာသခင်စင်နာအဖွဲ့ထိ ंछ ုံမှုကြောင့်တိုးတက်မှုမရှိတခါလာလဲမဲပြောက်ဆိုးတခါလာလဲမဲပြောက်ဆိုးဇလန်းများဖြင့်အမှုပညာရှင်များဤအရေးချင်းအညွတ်တုံးခဲ့ရပါတယ်တဲ့အရင်တုန်းကဟဲ့ယခုခါ၎င်းစင်နာအဖွဲ့မရှိဟုတ်ပြီလုပ်ငန်းဝင်မှလဲလွတ်လပ်သွားရရှိခဲ့ပြီမို့မြမရုပ်ရှင်အဖွဲ့လောကဟာတဟုန်လုံးထိုးတက်ခဲ့ပါပြီတဲ့မြမရုပ်ရှင်တွေယခုခါမြမမင်းသားနဲ့မြမမင်းသမီးများဟာသဘဲပုံစံနဲ့အယောင်တွေပြောင်းသွားကြသလိုသကားများရဲ့အသုံးပြုတဲ့တနက်ပြောင်းနေတဲ့ထိတ်ကလည်းအပေါက်ကလေးတွေပါနေပါပြီတဲ့။ရင်းနှီးတဲ့တနက်ကအပေါက်မပေါက်။အေးအခုတော့လေဒါရီယာကောင်းသွားပါပြီတဲ့။ကောင်းသွားလို့ပဲပေါ့။အေးအခုကတွင်တဲ့။မိုးရည်ရောက်ပြီမို့မြို့ရင်းမြို့ပင်မှာရှိတဲ့ပျက်စီးနေတဲ့လမ်းများကိုပြုပြင်နေကြပါပြီတဲ့။ပြုပြင်နေကြပါပြီ။ဘာကြောင့်ပျက်စီးနေတဲ့လမ်းကိုຫນွေတုံးကမပြင်းမဲမိုးရည်ရောက်မှပြင်ရတယ်လဲလို့တောင်ဝင်ရှိသူတူကိုမေးကြည့်တော့အခါအေးဘာပြန်ပြော၎င်းကယခုလိုပေါက်ပြဲပြက်စီးနေတဲ့လမ်းကိုမိုးရင်းမှာပြင်ရခြင်းအပြင်ဖြစ်တင်းဖာထေးလိုက်တဲ့ကတ်တရားမိုးရင်နဲ့ဆေးကတ်ချင်းနဲပြီးဒီပဲကတ်နိုင်တော့ရှေ့ကဘာနောက်ကကွာရှေ့ကခင်းနောက်ကပြက်ဂျက်အေးသူ့မရဲသလိုဖြစ်နေပါပြီတဲ့အဲဒါကြောင့်မိုးရင်းလမ်းခင်းခြင်းစီမံကိန်းဟာလမ်းပြင်သမားတွေအတွက်စောင့်ဝတ်နေရေရှည်စီမံကိန်းတစ်ခုဖြစ်ပါတယ်တဲ့အေးတို့ဖြစ်ပါ၍ရှစ်ကဂိုက်900လောက်ကပြင်ဆင်ပြီးနောက်ကဂိုက်900လောက်ကပြည့်စင်နေတာကိုမြင်တွေ့ရနေပါတယ်တဲ့ခုတော့လေဒါတွေဟာကောင်းသွားပါပြီတဲ့ဟိုလမ်းတွေကောင်းသွားတာလားအဲကန်ရက်ယူတဲ့သူအင်ဂျင်နီယာအိမ်တွေကောင်းသွားပါတဲ့ဩ